Grand Channel ကိုကြည့်ရှုနေတဲ့ပရိသတ်များအားလုံးမင်္ဂလာပါဒီနေ့မှာတော့ကျမတို့ရဲ့ Grand Channel ကနေဝေဖွားတဲ့အချိန်ကပြောပြနေတယ်တင့်ရဲ့စိတ်ညစ်စိတ်ထားများဆိုတဲ့အကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်နံပါတ်1မန္တပိုင်းကိုဝေဖွားသူများမန္တပိုင်းဆိုတော့အပူချိန်ကလည်းနေတယ်စွန့်ညံတဲ့နေ့လည်းနေပါပြီးအေးအေးဆေးဆေးဖြစ်ဆုံးအချိန်ပေါ့ဒီအချိန်မှာဝေဖွားတဲ့သူတွေဟာအများအပြားတော့စိတ်ရှိရှင်းထားတတ်သူဖြစ်ပါတယ်စိတ်ဆိုးတာတွေစိတ်ကြောက်တာတွေမရှိပါဘူးအနေအေးပြီးစကားနဲ့တယ်ပြောတဲ့စကားလည်းတည်တယ်အပေါင်းသင်အများကြီးမရှိပေမဲ့ရှေ့စုမဲ့စုအပေါင်းသင်တွေအနိုင်ကျင့်သမျှခံရတတ်ပါတယ်အခြေအမှတစ္ဆာတရားကြီးမားတယ်အလုပ်ကြိုးစားတဲ့သူတွေလည်းဖြစ်ပါတယ်နံပါတ်2နေ့လယ်ပိုင်းမှာဖွားသူများနေ့လယ်ပိုင်းဟာလူတွေလှုပ်ရှားမှုအများဆုံးအချိန်မှာဘယ်နေရာကြီးကြီးအလုံများနေကြကြပါတယ်နေ့လယ်ပိုင်းမှာမှာဖွားသူတွေဟာတွတ်လက်တက်ကြကြပါတယ်ထက်မြက်တယ်စိတ်တူလွယ်တယ်စိတ်တက်ကြဟန်သူတွေလည်းဖြစ်နေကြတယ်သူငယ်ချင်းတွေထဲမှာတော့ကိုကအထင်ပေါ်ဆုံးမှာပဲချစ်သူအပေါ်အရန်ချစ်တက်ကြပေမဲ့အချီရင်မှာတော့ပျော်ရွှင်ရတာရှာပါပါတယ်ကိုယုံကြည်မှုအပြည့်အဝရှိသူတွေလည်းဖြစ်ကြပါတယ်နံပါတ်3ညနေခင်းမွေးဖွားသူများနေဝင်ချင်းစည်းစာဟာအေးမြပြီးလွမ်းမောစရာကောင်းပါတယ်အလုပ်လုပ်ရတဲ့လူတွေလည်းမောပန်းနွမ်းနယ်နေကြပါပြီညနေပိုင်းမှာမွေးဖွားလာသူတွေဟာစီးစားလိုပါပဲအဆွေးတက်ခံရှိကြပါတယ်ဆုံးဖြတ်ချက်ချဖို့နေကြတယ်ပညာရေးမှာအရန်ကြီးထူးချွန်တာမျိုးတော့မဟုတ်ပါဘူးဒါပေမဲ့လူချစ်လူကင်ပေါ်ပါတယ်စစ်ကူးတွေရှင်တက်လုံတော့ချစ်သူနဲ့လွေရတတ်ပါတယ်ကိုယ့်ကိုအသေးခွဲမဲ့သူကိုကြီးချစ်မိတတ်ကြပါတယ်နံပါတ်4ညအုပ်ပိုင်းမွေးဖွားသူများစိတ်ကောက်တက်တဲ့သူတွေကိုမေးကြည့်ပါဘယ်အချိန်မှမွေးဖွားလာတာလဲလို့ညသောအဖြစ်တော့ညအုပ်ပိုင်းမွေးဖွားတဲ့သူတွေဟာတော်တော်လေးစိတ်ကောက်တတ်ကြပါရဲ့ဆက်ဆက်ဆွဆွနိုင်တော့ဘ ഹു တုတလည်းကြွယ်တယ်တခုခုဆိုလဲလွလွန်နဲ့အလိုမကျတတ်ပါဘူးစိတ်ဖိစီးမှုတန်းကိုအများကြီးမခံနိုင်သူတွေပါသူငယ်ချင်းအများကြီးမရှိပေမဲ့ရှိတဲ့သူငယ်ချင်းတွေကတော့အသေးခင်ကြပါရဲ့အချီးမှာတော့ကိုလည်းချစ်ကိုကိုလည်းချစ်တဲ့သူနဲ့ခူးစာဆုံးတတ်ကြပါရဲ့နံပါတ်5တကောင်ရံဝေဖားသူများညနေတကောင်ရံဝင်ချင်းမှာဝေဖားသူတွေရဲ့စိတ်ဟာအဆွန်ရောက်တတ်ကြပါရဲ့ချစ်ရင်လည်းအရန်ချစ်ပြီးမုန်းရင်လည်းအရန်မုန်းတဲ့တောင်မျိုးတခါတလေမှစိတ်ကူးရရင်နေပေမဲ့တခါတလေကြံ့ပြန်တော့လှုပ်ချင်တာကိုတဆွတူလှုပ်ကြပြန်ရောဖြတ်ထိုးညံကောင်းနေပြင်းနေစိတ်လေးရှိပေမဲ့အကွက်မြင်သူတွေဆိုတော့အောင်မြင်မှုကိုရအောင်ယူနိုင်ကြပါလေချစ်သူအပေါ်မှာအနိုင်ရကျင်တဲ့စိတ်အခံလေးလည်းရှိကြပါတယ်ဟုတ်ကဲ့ပါရှင်အခုတင်ဆက်ပြီးသားတာကတော့မွေးဖွားတဲ့အချိန်ကနေပြောပြနေတယ်တင်းရဲ့စိတ်နေစိတ်ထားများဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့ပိသက်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်